မင်္ဂလာပါခင်ဗျာကျွန်တော်နာမည်နိုင်လင်းထုံးပါကျွန်တော်ကဒီနေ့သင်ခန်းစာလေးမှာဆိုရင်ကျွန်တော်တို့ PowerPoint software ထဲမှာ table ဇယားခွက်လေးတွေဆွဲတဲ့နည်းလေးတွေကိုဒီသင်ခန်းစာလေးမှာကျွန်တော်ကလက်တွေ့သင်ပြပေးသွားမှာဖြစ်ပါတယ်ကျွန်တော်တို့ဒါကြောင့် PowerPoint software လေးကျွန်တော်တို့ဖွင့်လိုက်ပါမယ်PowerPoint software လေးကျွန်တော်တို့ပွင့်လာပြီဆိုရင် Black Presentation ဆိုတဲ့ထဲကိုကျွန်တော်တို့ဝင်လိုက်ပါမယ်။ဝင်ပြီးသွားပြီဆိုရင်အခုလောလောဆယ်ကျွန်တော်တို့ဒီရဲ့ PowerPoint ထဲမှာခေါ်ထားခဲ့တဲ့ slide ထဲမှာလက်ရှိအနေထားရှိနေတဲ့ဒီရဲ့စာလေးတွေကျွန်တော်တို့မလိုချင်တာဖြစ်တဲ့အတွက်သူ့ရဲ့ button လေးမှာကျွန်တော်တို့ click တစ်ချက်နှိပ်ပါမယ်။ Back space နဲ့ကျွန်တော်တို့ဖြတ်ချလိုက်လို့ရပါတယ်။ကျွန်တော်တို့အသုံးမလိုတာဖြစ်တဲ့အတွက်လောလောဆယ်ကျွန်တော်တို့ဖြတ်ထားလိုက်မယ်ပေါ့နော်ဖြတ်ပြီးသွားပြီဆိုရင်ဒီနေ့သင်ခန်းစာလေးမှာကျွန်တော်တို့ကဒီ PowerPoint software ထဲမှာ table ဇယားခွက်လေးတွေဆွဲချင်တာဖြစ်တဲ့အတွက်ကျွန်တော်တို့ insert tab ထဲကိုကျွန်တော်တို့ဝင်ပေးရပါမယ် insert tab ထဲကနေပြီးတော့ table ဆိုတဲ့နေရာလေးမှာကျွန်တော်တို့ဝင်လိုက်ပါမယ်ဒီရဲ့ table ဆိုတဲ့နေရာလေးမှာသူကဆွဲလို့ရတဲ့ပုံစံလေးတွေပြထားတယ်ပေါ့နော်နံပါတ်1အနေနဲ့ insert table ဆိုပြီးတော့ဒီရဲ့ပုံမှာကျွန်တော်တို့ မောက်လေးကိုတင်ပြီးတော့ကျွန်တော်တို့ဖိဆွဲလိုက်တယ်ဆိုရင်ကျွန်တော်တို့လိုချင်တဲ့ဒီဇယားခွက်လေးတွေကျွန်တော်တို့ထွက်လာမှာဖြစ်ပါတယ်ဒီရဲ့ဇယားခွက်တွေကကျွန်တော်တို့ဒီရဲ့ insert table ဆိုတဲ့နေရာလေးမှာမောက်လေးကိုတင်ပြီးတော့ကျွန်တော်တို့ဖိဆွဲလိုက်တာလေးနဲ့တင်ကိုပဲကျွန်တော်တို့ဆဲခွက်အရေးအတွက်ဘယ်နှခွက်လိုချင်တာလဲပေါ့နော်ဒီနေရာလေးမှာအကုန်လုံးကိုကချိန်ပြီးတော့မှဆွဲလို့ရမှာဖြစ်ပါတယ်ဒါကတော့ကျွန်တော်တို့နီလန်လေးတစ်ခုဖြစ်ပါတယ်နောက်ထပ်နီလန်လေးတစ်ခုကဒီကနေပြီးတော့ကျွန်တော်တို့ကမဆွဲချင်ဘူးဆွဲလဲရသေးတယ် insert table ဆိုတဲ့နေရာလေးကနေပြီးတော့ကျွန်တော်တို့ column ရေးအတွက်ကဘယ်နှခုrow ရေအတွက်ကဘယ်နှခုဆိုတာလေးတွေကိုကျွန်တော်တို့အတိအကျနဲ့ကျွန်တော်တို့ဆွဲပေးလို့ရမှာဖြစ်ပါတယ်ကျွန်တော်တို့ insert table ဆိုတဲ့နေရာလေးကိုကျွန်တော်တို့ click တစ်ချက်နှိပ်လိုက်ပါတယ်နှိပ်ပြီးသွားပြီဆိုရင်ကျွန်တော်တို့ကဒီမှာသူက number of column နဲ့ number of row ဆိုပြီးတော့နှစ်ခုပြတယ် number of column ဆိုတာက column အရေအတွက်ကျွန်တော်တို့ဒီ table ကိုဆွဲမဲ့ဇယားခွက်က number of column ရေအတွက်ကဘယ်နှခွက်ဆွဲချင်တာလဲ row ရေအတွက်ကဘယ်နှခုဆွဲချင်တာလဲပေါ့နော်ကိုဆွဲချင်တဲ့ column ရေအတွက် row ရေအတွက်လေးကိုကျွန်တော်တို့ဒီနေရာမှာအတိအကျရိုက်ထည့်ပြီးတော့လေကျွန်တော်တို့ဆွဲလို့ရမှာဖြစ်ပါတယ်အခုဒါဆိုရင်ဒီမှာနမူနာအနေနဲ့ဆွဲကြည့်လိုက်မယ် column 5ခုနဲ့ကျွန်တော်တို့ row က10ခုနဲ့ကျွန်တော်တို့ဆွဲကြည့်မယ် enter လေးခေါက်လိုက်မယ်ဒါဆိုရင်ကျွန်တော်တို့ကိုဆွဲချင်တဲ့ဇယားခွက်ပုံစံလေးကျွန်တော်တို့ရလာမှာဖြစ်ပါတယ်ဒါကတော့ကျွန်တော်တို့နီလန်လေးတစ်ခုပေါ့နော်ကျွန်တော်တို့မလို့ကျွန်တော်ကိုပြန်ဖြတ်ချင်ပါတယ်ဆိုရင်ဘာတန်းလေးကနေပြီးတော့ click တစ်ချက်နှိပ်မယ်ပြီးရင် delete နဲ့ကျွန်တော်တို့ဖြတ်ချလိုက်မှာဖြစ်ပါတယ်ဒါကကျွန်တော်တို့ဆွဲလို့ရတဲ့ပုံစံတစ်ခုပါနောက်ထပ်ကျွန်တော်တို့ table ထဲကိုပြန်ပြီးတော့ဝင်လိုက်တယ်အောက်မှာကျွန်တော်တို့ draw table ဆိုတာလေးရှိပါတယ်draw table ဆိုတာကတော့ကျွန်တော်တို့ဆဲခွက်တွေကိုဇယားခွက်တွေကိုတစ်ခွက်ချင်းဆွဲချင်တဲ့အခါမျိုးမှာကျွန်တော်တို့အသုံးပြုတယ်ပေါ့နော်အဲ့တော့ကျွန်တော်တို့ draw table ဆိုတာယူလိုက်တာ ਨੇ သူကဒီမှာပန်ပုံစံလေးကျွန်တော်တို့ခဲတံပုံစံလေးဝင်ဒီရောက်လာတယ်ဒါလေးနဲ့ကျွန်တော်တို့ကိုလိုချင်တဲ့ဆဲခွက်ပုံစံလေးတွေကိုကျွန်တော်တို့ဖိဆွဲပြီးတော့အသုံးပြုမယ်ကျွန်တော်တို့ဒီလိုမျိုးလေးတွေဖိဆွဲအသုံးပြုမယ်ပေါ့သူ့ကိုကျွန်တော်တို့ဘာတန်းလေးကနေ click တစ်ချက်နှိပ်ထားမယ် control လေးကိုလက်ကဖိရှစ်ကိုပါလက်ကဖိပြီးတော့ကျွန်တော်တို့ copy လေးပွားပြီးတော့မှလည်းကျွန်တော်တို့ဇယားခွက်လေးတွေကိုတစ်ခုချင်းအနေနဲ့ကျွန်တော်တို့ဆွဲပြီးတော့သုံးလို့ရမှာဖြစ်ပါတယ်ဒါကတော့ကျွန်တော်တို့ဇယားခွက်လေးတွေဆွဲတဲ့ပုံစံလေးတွေပါမလို့ကျွန်တော်ဦးဆိုရင်တော့လွတ်တဲ့နေရာကနေပြီးတော့အားလုံးကိုမောက်ရဲ့လက်ကလေးဖိဆွဲပြီးတော့ဆက်လက်ပေးလိုက်မယ်delete နဲ့ကျွန်တော်တို့ဖြတ်ချလိုက်လို့ရပါတယ်ဒါကတော့ကျွန်တော်တို့ဒီ PowerPoint software ထဲမှာဇယားခွက်တွေဆွဲချင်တယ်ဆိုရင်ဆွဲလို့ရတဲ့ပုံစံလေးတွေပါဒီအပေါ်က3ခုတည်းကမှကျွန်တော်တို့မဆွဲချင်ပါဘူးဆိုရင်လည်းရသေးတယ်အောက်မှာကျွန်တော်တို့ဒီ Excel spreadsheet ဆိုတာလေးလည်းရှိသေးတယ် Excel software ကိုကျွန်တော်တို့အသုံးပြုပြီးတော့ကျွန်တော်တို့ကဒီ Excel software ထဲမှာဒီ table တွေတိစောက်ထားမယ်ဒါမှမဟုတ်ဒီ Excel software ကနေပြီးတော့ပြုလုပ်ထားတဲ့စာရင်း file တွေကို PowerPoint ထဲမှာကျွန်တော်တို့ယူသုံးမယ်ပေါ့နော်ဒီလိုအခါမျိုးတွေမှာလည်းကျွန်တော်တို့ဒီရဲ့ Excel spreadsheet ဆိုတာလေးကိုကျွန်တော်တို့တစ်ချက်နှိပ်ပြီးတော့ဖွင့်ပြီးတော့အသုံးပြုလို့ရပါတယ်သူကဒါဆိုကျွန်တော်တို့ဒီမှာ Excel file လေးပွင့်လာမယ်ပေါ့နော် Excel file လေးပွင့်လာပြီဆိုရင်ဒီရဲ့ Excel file ထဲမှာကိုရေးချင်တဲ့ကျွန်တော်တို့စာတွေအကုန်လုံးတန်းစီပြီးတော့ရေးခဲ့လို့ရတယ်ကိုဆွဲမဲ့ဇယားထဲမှာကျွန်တော်တို့ပြုလုပ်ရှင်တဲ့စာလေးတွေအကုန်လုံးဒီထဲမှာလည်းရေးလို့ရတယ်เนาะကိုကမလို့ကျွန်တော်ဆိုရင်ကလစ်နှစ်ချက်နှိပ်လိုက်တာနဲ့ဒီမှာ Excel ထဲမှာကိုရေးထားတဲ့စာလေးတွေအလိုက်ဒီမှာသူကဇယားခွက်လေးအနေနဲ့ကြာလာတယ်ဒါကိုလည်းကျွန်တော်တို့မလို့ချင်ပါဘူးဆိုရင်เนาะ
ဘာတန်းလေးမှာကလစ်နဲ့ delete နဲ့ကျွန်တော်တို့ဖြတ်ချလိုက်လို့ရပါတယ်အခုဒါဆိုရင်တော့ကျွန်တော်တို့ဇာတ်ဆွဲတဲ့ဒီလေးတွေကိုကျွန်တော်တို့သိလောက်ပြီလို့ထင်တယ်အဲ့တော့ကျွန်တော်ဒီမှာနမူနာအနေနဲ့ table ဇာတ်လေးတစ်ခုကျွန်တော်တိဆောက်ပြပေးပါမယ်ဒါကြောင့်ဒီထဲကနေပြီးတော့ဆွဲလို့ရတဲ့နီလန်၄ခုထဲကနေပြီးတော့ကိုယ်အဆင်ပြေတဲ့နီလန်နဲ့ကျွန်တော်တို့ဆွဲလိုက်မယ်နော်ဒီထဲကနေပြီးတော့ကျွန်တော်ကတော့ဒီမှာ insert table ဆိုတဲ့နေရာလေးကနေပြီးတော့ဆွဲမယ် column အရေအတွက်ကိုကျွန်တော်က၄ခုဆွဲလိုက်ပါမယ်ပြီးရင် row အရေအတွက်ကတော့ကျွန်တော်တို့ရတယ်လိုမှထပ်ပြီးတော့တိုးမှာဆိုတော့အခုလောလောဆယ်ကျွန်တော်တို့ row အရေအတွက်ကို၅ခုလောက်ပဲဆွဲခဲ့လိုက် okay နှိပ်ခဲ့လိုက်ပါမယ်ဒါဆိုရင်ကျွန်တော်တို့ table ဇာတ်လေးတစ်ခုကျွန်တော်တို့ရပြီပေါ့နော်ရလာတော့ကျွန်တော်တို့ကဒီဇာတ်လေးမှာနမူနာအနေနဲ့ဆွဲချင်တာဖြစ်တဲ့အတွက်သူ့မှာကျွန်တော်တို့ကိုမကြိုက်တဲ့ပုံစံလေးတွေပြန်ပြင်မှာပေါ့နော်အဲ့တော့ဒီရဲ့ဘားတန်းလေးမှာကလစ်တစ်ချက်ကျွန်တော်တို့နှိပ်ထားမယ်သူ့ရဲ့ color လေးတွေကိုကျွန်တော်တို့မကြိုက်ဘူးဆိုရင်ကျွန်တော်တို့ design ဆိုတဲ့ထဲကိုဝင်ပေးပါမယ်ဒီရဲ့ design နဲ့ layout ဆိုတာလေးကကျွန်တော်တို့ table ကိုကလစ်နှိပ်ထားမှဒီပေါက်လေးတွေကကျွန်တော်တို့ပေါ်မယ်နော် table ရဲ့အပြင်ဘက်ကိုဒါကလစ်ရောက်နေတယ်ဆိုရင်ကျွန်တော်တို့အဲ့ဒီဘောက်ကကျွန်တော်တို့ပေါ်မှာမဟုတ်ဘူးဒါလေးကိုတော့ကျွန်တော်တို့တစ်ချက်သတိထားပေးပါဒီမှာကျွန်တော်တို့ကလစ်တစ်ချက်နှိပ်လိုက်ပါမယ် design ဆိုတဲ့ထဲမှာကျွန်တော်တို့ဒီမှာသူ့ရဲ့ table ပုံစံလေးတွေကိုကျွန်တော်တို့အပြောင်းအလဲလုပ်လို့ရတယ်ကိုကြိုက်တဲ့ပုံစံလေးတွေရွေးချယ်ပြီးတော့သုံးလို့ရတယ်ပေါ့နော်ဒီထဲမှာကျွန်တော်တို့အများကြီးပဲရှိပါတယ်ကိုကြိုက်တဲ့ပုံစံလေးတစ်ခုကိုကျွန်တော်တို့ရွေးချယ်ပြီးတော့အသုံးပြုလို့ရတယ်ပြီးရင်နောက်ထပ်ကျွန်တော်တို့ဒီဘက်ထဲမှာ shady ဆိုတဲ့ထဲမှာကျွန်တော်တို့ဒီ table color တွေကိုစိတ်ကြိုက်ပြောင်းလဲလို့ရသေးတယ်အခုလောလောဆယ်ထားပါတော့ကျွန်တော်တို့ကဒီရဲ့ခေါင်းစည်းအစိမ်းရောင် color ကိုကျွန်တော်တို့မကြိုက်ဘူးဆိုလည်းရတယ်အားလုံးကျွန်တော်တို့ဆက်လက်ပေးလိုက်မယ်ကိုအရောင်ပြောင်းကျင်တဲ့ဆဲခွက်လေးတွေကိုကျွန်တော်တို့ဆက်လက်ပေးလိုက်ပါမယ် shady ဆိုတဲ့ထဲကနေပြီးတော့ကိုကြိုက်တဲ့အရောင် color လေးတစ်ရောင်ကိုကျွန်တော်တို့ရွေးချယ်ပြီးတော့မှအသုံးပြုလို့ရမှာဖြစ်ပါတယ်ဒါကကျွန်တော်တို့အရောင် shady ဆိုတဲ့ထဲကနေပြီးတော့အရောင်တွေပြောင်းတာဖြစ်ပါတယ်အောက်မှာကျွန်တော်တို့ border ဆိုတာကဘောင်ခတ်တာကျွန်တော်တို့ဒီရဲ့ table ဇာတ်ဝက်ကြီးကိုဘောင်ခတ်ချင်ပါတယ်ဆိုရင်လည်းဘာတန်းလေးမှာကလစ်တစ်ချက်နှိပ်ပါမယ် border တွေကနေပြီးတော့ကျွန်တော်တို့ all border ဆိုတာကိုနှိပ်ပြီးတော့ကျွန်တော်တို့ဘောင်တွေခတ်လို့ရပါတယ်ဒီရဲ့ဘောင်ကအခုလောလောဆယ်အမဲရောင်ဖြစ်နေတယ်ဒါမှမဟုတ်သူ့ရဲ့စတုပ်အထူအပါးလေးတွေကိုကျွန်တော်တို့ပြန်ပြီးတော့ချိန်ချင်ပါတယ်ဆိုရင်တော့ကျွန်တော်တို့ဒီနေရာလေးကနေပြီးတော့ကိုကဒီဇာတ်ဘောင်ကိုငင်းချောင်းနဲ့ခတ်ချင်တာလား dash line လေးနဲ့ခတ်ချင်တာလားကိုကြိုက်တဲ့ပုံစံလေးတွေကိုကျွန်တော်တို့ရွေးချယ်ပြီးတော့မှဒီနေရာလေးမှာအသုံးပြုလို့ရပါတယ်ပြီးရင်နောက်ထပ်ဒီအောက်မှာရှိတဲ့ပုံစံလေးကကျွန်တော်တို့ခတ်ထားတဲ့ဘေးဘောင်စတုပ်ရဲ့အထူအပါးလေးကိုဒီနေရာလေးမှာကျွန်တော်တို့လာပြီးတော့ပြင်ပေးလို့ရမှာပါပြီးရင်ကျွန်တော်တို့နောက်တစ်ခုကဒီအောက်မှာပန်ကာလာဆိုတာလေးရှိပန်ကာလာဆိုတဲ့နေရာလေးမှာကအခုလောလောဆယ်ကျွန်တော်တို့အမဲရောင်ထည့်ထားလို့ဒီရဲ့စတုပ်ဘေးဘောင်ကာလာကအမဲရောင်ကြီးကျွန်တော်တို့ဘောင်ခတ်သွားတယ်ပေါ့နော်ဒါကိုကျွန်တော်တို့ကအမဲရောင်မခတ်ချင်ဘူးအဖြူရောင်ခတ်ချင်ပါတယ်ဆိုရင်တော့အဖြူရောင်လေးကိုရွေးပေးလိုက်မယ်ပြီးရင် border တွေကနေပြီးတော့ all border ကိုကျွန်တော်တို့ပြန်လုပ်ပေးလိုက်တယ်ဆိုရင်ကျွန်တော်တို့အဖြူရောင် border လေးပြန်ပြီးတော့ဝင်သွားမှာဖြစ်ပါတယ်ဒါဆိုရင်ကျွန်တော်တို့ဒါလေးတွေကိုရှားလောက်မယ်လို့ထင်တယ်နော်ဒါလေးပြန်ပြီးတော့ကျွန်တော်တို့စမ်းကြည့်မယ်ပြီးရင်ဒါဆိုရင်ကျွန်တော်တို့ design တက်ထဲမှာကျွန်တော်တို့ဒီလောက်တည်ထားရပြီပေါ့နော်ဒါဆိုရင်ကျွန်တော်တို့ဒီဘက် layout ဆိုတဲ့ထဲကိုသွားမယ် layout ဆိုတဲ့ထဲကိုသွားလိုက်လို့ဆိုရင်ကျွန်တော်တို့ဒီထဲမှာဘာတွေလုပ်လို့ရလဲဆိုရင်တစ်ချက်ကြည့်မယ်ကျွန်တော်တို့ဒီဘက်မှာ delete ဆိုတာပါတယ် delete ဆိုတာကကျွန်တော်တို့ဆဲခွက်တွေကိုပို့နေတဲ့ဆဲခွက်တွေကိုပြန်ပြီးတော့ဖြတ်ချင်တဲ့အခါမှာအသုံးပြုတယ်ပေါ့နော်အဲ့တော့ delete ထဲကိုဝင်လိုက်လို့ဆိုရင်သူက delete column တွေ့မယ် delete column ဆိုရင်ကိုယ်ဆက်လက်ပေးထားတဲ့ကျွန်တော်တို့ column ကြီးတစ်ခုလုံးကိုဖြတ်ချင်တဲ့အခါမှာဆိုရင် delete column နဲ့ဖြတ်မယ် row တစ်ခုလုံးကိုဖြတ်ချင်ပါတယ်ဆိုရင်တော့ကျွန်တော်တို့က delete row ဆိုတာကိုကျွန်တော်တို့နှိပ်ပေးရမယ် table တစ်ခုလုံးကိုဖြတ်ချင်ပါတယ်ဆိုရင်တော့ delete table ဆိုတာကိုကျွန်တော်တို့နှိပ်ပေးရပါမယ်ပြီးရင်နောက်တစ်ခုကကျွန်တော်တို့ဒီမှာကာဆာရောက်နေတဲ့ဒီဆဲခွက်လေးရှိမယ်အဲ့ဒီဆဲခွက်လေးရဲ့ကျွန်တော်တို့အပေါ်ဘက်ချမ်းမှာနောက်ထပ်ဆဲခွက်လေးတွေထပ်ပြီးတော့တိုးချင်ပါတယ်ဆိုရင်တော့ insert about ဆိုပြီးတော့ကျွန်တော်တို့နှိပ်ပေးရပါမယ်ကိုဆက်လက်ပေးထားတဲ့ဆဲခွက်လေးရဲ့အောက်မှာမှကျွန်တော်တို့ဆဲခွက်လေးတွေထပ်ပြီးတော့တိုးချင်တယ်ဆိုရင်တော့ insert below ဆိုတာလေးကိုကျွန်တော်တို့တစ်ချက်နှိပ်ပေးလိုက်လို့ရပါတယ်ဒီလိုပဲကျွန်တော်တို့ကိုဆက်လက်ပေးထားတဲ့ဆဲခွက်ရဲ့ညာဘက်အချမ်းမှာကျွန်တော်တို့ဘယ်ဘက်အချမ်းမှာထပ်ပြီးတော့ဆဲခွက်လေးတွေထပ်တိုးချင်တယ်ဆိုရင်တော့ insert left နဲ့ထပ်တိုးလို့ရတယ်ညာဘက်အချမ်းမှာတိုးချင်ရင် insert right နဲ့ထပ်တိုးလို့ရတယ်ပို့သွားတယ်လွဲသွားတယ်ဆိုရင်တော့ကျွန်တော်တို့ control z ပြန်ခေါ်မယ်ပေါ့နော်အခုလောလောဆယ်ကျွန်တော်ကဒီမှာ table ဇာတ်လေးကို column ၄ခုပဲဆွဲပြမှာဖြစ်တဲ့အတွက်ပါဒါလေးတွေကိုကျွန်တော်ကအရင်ဆုံးအနေနဲ့သိအောင်လို့ရှင်းပြပေးတာနော်ပြီးရင်နောက်တစ်ခုဒီဘက်မှာကျွန်တော်တို့ mat cell ဆိုတာလေးရှိတယ် mat cell ဆိုတာကဆဲခွက်တွေကိုကျွန်တော်တို့ပေါင်းကျင်တဲ့အခါမှာ mat cell ကိုအသုံးပြုတယ်ပေါ့နော်အဲ့တော့ကျွန်တော်တို့ကဒီအပေါ်ဆုံးဆဲခွက်ခေါင်းစည်းဆဲခွက်ကြီးဒီ column ၄ခုလုံးကိုအရင်ဆုံးအနေနဲ့ပေါင်းပြမှာဖြစ်တဲ့အတွက်ကိုပေါင်းကျင်တဲ့ဆဲခွက်တွေအားလုံးဆက်လက်ပေးလိုက်ပါတယ်
ပြီးရင်ကျွန်တော်တို့ဒီမှာမတ်ဆဲဆိုတာလေးကအစောနာကကျွန်တော်တို့ကလစ်တစ်ချက်နှိပ်ထားလိုက်တဲ့မတ်ဆဲဆိုတာလေးကအလုံးမလုံးဘူးပေါ့နော်ကျွန်တော်တို့ဆဲခွက်တွေအားလုံးကိုပေါင်းကျင်တဲ့ဆဲခွက်တွေအားလုံးဆက်လက်ပေးလိုက်မှမတ်ဆဲဆိုတာလေးကကျွန်တော်တို့ပြုလုပ်လို့ရမှာဖြစ်ပါတယ်မတ်ဆိုတာကကျွန်တော်တို့ပေါင်းတာအဲ့တော့ပေါင်းမယ်ဆိုရင်ကျွန်တော်တို့ကဆဲခွက်နှစ်ခုဒါမှမဟုတ်နှစ်ခုထပ်ပိုတဲ့ဆဲခွက်တွေကိုပဲပေါင်းလို့ရမယ်ပေါ့နော်ဒါကြောင့်ကျွန်တော်တို့ဆဲခွက်လေးတွေကိုဆက်လက်ပေးလိုက်တော့မတ်ဆဲလေးကကျွန်တော်တို့အလုံးလုံးလာပြီဖြစ်ပါတယ်ဒါကြောင့်သူ့ကိုကလစ်တစ်ချက်နဲ့ကျွန်တော်တို့ဆဲခွက်တွေအားလုံးကိုကော်လန်၄ခုလုံးကိုတစ်ခွက်ထဲအနေနဲ့ကျွန်တော်တို့ပေါင်းလိုက်တာဖြစ်ပါတယ်ပြီးရင်ကျွန်တော်တို့စာရီကျွန်တော်တို့ရေးလိုက်တော့မယ်စာရီစပြီးတော့ကျွန်တော်နမူနာအနေနဲ့ဆွဲပြပေးမယ်ဇာတ်ခွက်လေးမှာစာရီပါတော့စာရီရေးလိုက်မယ်အဲ့တော့ဘာတန်းလေးမှာကလစ်တစ်ချက်နေမယ်ဟုတ်တက်ထဲကနေပြီးတော့ကိုရေးချင်တဲ့ဖောင်ပြောင်းမယ်ပေါ့နော်ကျွန်တော်ကတော့ဒီမှာပြည်တော်စုဖောင်လေးနဲ့ပဲရေးလိုက်မှာမလို့ပြည်တော်စုဖောင်လေးပြောင်းလိုက်မယ်ပြီးရင်ကျွန်တော်တို့ကာစာလေးချလိုက်ပါမယ်ငွေလက်ငင်းပေါင်ချဆိုပြီးတော့ကျွန်တော်ခေါင်းစဉ်လေးတက်လိုက်ပါမယ်အခုဒါဆိုရင်ကျွန်တော်တို့ကဒီမှာခေါင်းစဉ်ပုံစံလေးကျွန်တော်တို့ရသွားပြီပေါ့နော်စလုံး site ကို14လောက်ထားကြည့်လိုက်ပါမယ်ဒါဆိုကျွန်တော်တို့အဆင်ပြေပြီအခုဒါဆိုရင်ကျွန်တော်တို့ကစာရေးပြီးသွားပြီသူ့မှာခေါင်းစဉ်ကြီးဖြစ်နေတာဖြစ်တဲ့အတွက်အလဲကောင်စင်တာလေးမှာကျွန်တော်တို့ကထားပေးမယ်အဲ့တော့၄ရောက်ထဲကိုကျွန်တော်တို့ပြန်ပြီးတော့သွားပါမယ်ဒီမှာကျွန်တော်တို့အလဲစင်တာလေးကိုထားပေးလိုက်မယ်လဲစင်တာလေးကိုကျွန်တော်တို့ချိန်ပေးလိုက်ပါမယ်ဒါဆိုသူကဒီဇယားခွက်ရဲ့ကျွန်တော်တို့အလဲကောင်စင်တာလေးမှာအညီညာလေးကျွန်တော်တို့ဝင်သွားမှာဖြစ်ပါတယ်ဒီနေရာလေးကိုကဘေးကိုကတ်ချင်တယ်ဆိုရင်ဒီနေရာမှာနေမယ်ဘယ်ဘက်ဘေးလားညာဘက်ဘေးလားအလဲကောင်စင်တာလားပေါ့နော်ဒါလေးတွေကိုကျွန်တော်တို့ချိန်ပေးလို့ရပါတယ်အခုဒါလေးတွေကျွန်တော်တို့ကသိသွားပြီဆိုရင်နောက်ထပ်ကျွန်တော်တို့ဒီအောက်မှာထပ်ပြီးတော့ဆွဲမဲ့စာလေးတွေထပ်ပြီးတော့ရေးလိုက်မယ်အခုလောလောဆယ်စာမရေးခင် row 3ခုကိုကျွန်တော်ပေါင်းလိုက်ပါမယ်ဒီရဲ့ row လေး3ခုကိုကျွန်တော်တို့ပေါင်းလိုက်မယ်ဒါကြောင့်ဆက်လက်လေးပေးလိုက်ပါမယ်မတ်ဆဲဆိုတာလေးကိုနှိပ်ပြီးတော့ဆဲခွက်လေးတစ်ခွက်အနေနဲ့3ခွက်တစ်ခွက်အနေနဲ့ကျွန်တော်ပေါင်းလိုက်တာပါပြီးရင်ဒီထဲမှာလည်းကျွန်တော်ရေးချင်တဲ့စာလေးတွေဆက်ပြီးတော့ရေးလိုက်ပါမယ် customer detail ဆိုပြီးတော့ရေးလိုက်ပါမယ်ပြီးရင်ကျွန်တော်တို့တက်လေးခုံပြီးတော့ဒီဘက်ဆက်ကွက်ကိုကူပြီးတော့ရေးလို့ရတယ်တကယ်လို့ကိုကတက်ခုံပြီးတော့မသွားချက်ဘူးဆိုရင်တော့မောက်ကလစ်နဲ့ကျွန်တော်တို့သွားမယ်ပေါ့နော်မောက်ကလစ်နဲ့သွားလိုက်လည်းကျွန်တော်တို့ရပါတယ်ပြီးရင်ဒီထဲမှာတက်ပြီးတော့စာလေးတွေရေးလိုက်မယ်အမည်ဆိုပြီးတော့ရေးလိုက်မယ်အောက်ကဒီဆဲကွက်လေးနှစ်ကွက်ကိုလည်းပေါင်းလိုက်မယ်ဒါကြောင့်နှစ်ကွက်လုံးကိုဆက်လက်ပေးတယ်မှတ်ဆဲနဲ့ပေါင်းလိုက်ပါမယ်အမည်ဒီအောက်မှာကျွန်တော်တို့ customer info ဆိုပြီးတော့ရေးလိုက်ပါမယ်INF ကို info ဆိုပြီးတော့ရေးလိုက်မယ်ပြီးရင်တော့တက်လေးနဲ့ကျွန်တော်တို့ခုံလိုက်ပါမယ်ဒီအပေါ်ဆုံးကဆဲခွက်မှာတော့ကျွန်တော်ကcolumn နှစ်ခုကိုထပ်ပြီးတော့ပေါင်းပါဦးမယ်နှစ်ခုလုံးကိုဆက်လက်ပေးပါမယ်column လေးနှစ်ခုလုံးကျွန်တော်တို့ဆက်လက်ပေးလိုက်မယ်မတ်ဆဲနဲ့ပေါင်းလိုက်ပါမယ်ကျွန်တော်ကဒီရဲ့ဇယားခွက်လေးကိုဆွဲပြတာကနည်းနည်းလေးရှုပ်ထွေးတဲ့ဇယားခွက်လေးကိုဆွဲပြတာเนาะလက်တွေ့ကျွန်တော်တို့ PowerPoint ထဲမှာဇယားခွက်တွေဆွဲခြင်းနဲ့ဆိုရင်ကျွန်တော်တို့အခုလိုမျိုးရှုပ်ရှုပ်ရှက်ရှက်ပုံစံတွေကျွန်တော်တို့ဆွဲထားအောင်လို့ဒီသင်ခန်းစာလေးမှာကျွန်တော်ကနည်းနည်းလေးရှုပ်ထွေးတဲ့ဇယားခွက်လေးကိုရွေးပြီးတော့ဆွဲပြပေးရခြင်းဖြစ်ပါတယ်ဒါလေးကိုကိုယ်ရအောင်တော့ပြန်ပြီးတော့လိုက်လေ့ကျင့်ပြီเนาะအခုကျွန်တော်တို့ .aa ဆိုတဲ့စာလေးရေးလိုက်ပါမယ်ပြီးရင်တက်လေးတစ်ချက်ခုံပြီးတော့သွားလို့ရတယ်ဒီအောက်မှာကျွန်တော်တို့ထပ်ပြီးတော့သွားလို့ရဖုံးဆိုပြီးတော့ရေးလိုက်မယ်ပြီးရင်ဒီအောက်မှာနေရက်ဆိုပြီးတော့ရေးလိုက်ပါမယ်ပြီးရင်ဒီအောက်မှာကျွန်တော်တို့ပစ္စည်းအမျိုးအမည်ရေးလိုက်ပါမယ် share ပစ္စည်းအမျိုးအမည်တက်လေးခုံပြီးတော့ဒီဘက်ကိုသွားပါမယ်စေနှုံရေးပါမယ်အရေးအတွက်ရေးပါမယ်စုပေါင်းရေးလိုက်မယ်တက်လေးတစ်ချက်ခုံလိုက်မယ်ကျွန်တော်တို့ကတက်ခုံမယ်ဆိုရင်ဒီမှာ keyboard ကနေပြီးတော့ဒီအကွက်မှာရေးထားတဲ့တက်ခုံနဲ့ဒီဘက်ကိုရောက်သွားသူကဒီကိုရောက်သွားလို့ဆိုရင်သူအောက်တစ်ကွက်ကိုတက်လေးခုံလိုက်တာနဲ့အောက်တစ်ကွက်ကိုတန်းပြီးတော့ရောက်သွားတယ်အဲ့တော့ကျွန်တော်တို့ခဏကြီးမောက်ကိုကျွန်တော်တို့ကိုင်းစေအောင်မလိုတော့ဘူးပေါ့နော်ဒီမှာကျွန်တော်တို့ပစ္စည်းအမျိုးအမည်မှာကျွန်တော်တို့ကိုရေးချင်တဲ့စာလေးတွေကျွန်တော်တို့ရေးပေါ့နော်အခုဒီမှာတော့ကျွန်တော်ကလွယ်တကူပန်းရေးလိုက်မယ်ဈေးနှုန်းမှာကျွန်တော်တို့တစ်ခုခုပေါ့နော်6ခုရှိမယ်တက်လေးတစ်ချက်ကို CORRECDI1 collection တက်တစ်ချက်ကို
သူကကျွန်တော်တို့ဒီမှာတက်ခုံလိုက်တဲ့ဆိုသူ့လိုကျွန်တော်တို့ row လေးတွေကိုထပ်ပြီးတော့တိုးသွားတာเนาะကိုကိုတိုင်းကျွန်တော်တို့ table ထဲမှာသွားပြီးတော့တိတက်ဇယားခွက်တွေထပ်ပြီးတော့ခေါ်စရာမလိုတော့ဘူးဒီရဲ့ insert above insert below ကနေပြီးတော့လေကျွန်တော်တို့ထပ်ပြီးတော့ခေါ်စရာမလိုတော့ဘူးအောက်မှာ row တွေကျွန်တော်တို့လိုနေတယ်ဆိုရင်เนาะကျွန်တော်တို့ဒီမှာတက်လေးခုံပြီးတော့မှသူ့လိုကျွန်တော်တို့တိုးသွားလို့ရတယ်ပေါ့เนาะအခုဒါဆိုရင်ကျွန်တော်တို့ဒီရဲ့ဇယားခွက်လေးထဲမှာဒီအောက်မှာကျွန်တော်တို့ကိုရေးချင်တဲ့စာလေးတွေကျွန်တော်တို့အကုန်လုံးကိုကျွန်တော်တို့ရေးလိုက်လို့ရဒီမှာကျွန်တော်တို့အမျိုးအမည်လေးတွေရေးလိုက်လို့ရတယ်ပေါ့နော်အခုဒီမှာတော့ကျွန်တော်ကရေးမပြတော့အဲ့တော့ဒီအောက်ဆုံးကဇယားခွက်ကြီးမှာလဲကျွန်တော်တို့ဒီစုပေါင်းဆိုတာလေးရေးဖို့အတွက်ဒီဆဲ၃ခွက်ကိုဆက်လက်ပေးတယ်ပြီးရင်ကျွန်တော်တို့မတ်ဆဲနဲ့ပေါင်းလိုက်ပါမယ်ဒီမှာလဲကျွန်တော်တို့စာလေးရေးလိုက်မယ်စုပေါင်းဆိုပြီးတော့ရေးလိုက်အခုဒါဆိုရင်ကျွန်တော်တို့အခုလိုမျိုးဇယားခွက်ပုံစံလေးရတော့ဒီတော့ဒီရဲ့ဇယားခွက်ပုံစံလေးမှာကျွန်တော်တို့အယောင်ကာလာတွေမကြိုက်သေးဘူးဒီဇိုင်းတွေပြန်ပြီးတော့ပြောင်းချင်ပါတယ်ဆိုရင်တော့ဒီဇိုင်းတွေကိုပြန်ဝင်မယ်ကိုကြိုက်နဲ့တက်တဲ့ဒီဇိုင်းပုံစံလေးတွေကိုကျွန်တော်တို့ဒီထဲကနေပြီးတော့စိတ်ကြိုက်ရွေးချယ်အသုံးပြုလို့ရတယ်ပေါ့နော်ကျွန်တော်တို့အခုလိုမျိုးပုံစံလေးထားချင်တာလားဒီလိုမဲအောင်ပုံသဏ္ဍာန်လေးထားချင်တာလားကိုကြိုက်နဲ့တက်တဲ့ပုံစံလေးကိုကျွန်တော်တို့ကရွေးချယ်အသုံးပြုလို့ရတယ်ဘော်ဒါလေးခိုက်ချင်တယ်ဆိုရင်လည်းကျွန်တော်တို့ဒီမှာဘော်ဒါတွေကနေပြီးတော့အောဘော်ဒါခတ်လို့ရတယ်ပန်ကာလာမှာကျွန်တော်တို့အစိမ်းရောင်မထားချင်ဘူးအပြာရောင်ထားချင်တယ်ဆိုလည်းအပြာရောင်ထားဘော်ဒါတွေကနေပြီးတော့အောဘော်ဒါကျွန်တော်တို့သွားပြီးတော့လုပ်လို့ရတယ်ပေါ့နော်အခုဒီမှာတော့လိမ်မော်ရောင်လေးထားလိုက်မယ်ဘော်ဒါတွေကနေအောဘော်ဒါစိမ်းပုံရောင်လေးထည့်လိုက်မယ်ဘော်ဒါတွေကနေအောဘော်ဒါအခုလိုမျိုးပုံစံလေးကျွန်တော်တို့ရသွားပြီဒါဆိုကျွန်တော်တို့ PowerPoint ထဲမှာ table design လေးတွေကျွန်တော်တို့ဆွဲထားလောက်မယ်လို့တင်တယ်ဒီထဲတွေကကျွန်တော်တို့ဒါလေးတွေကျွန်တော်တို့သိထားရပြီကျန်တာတွေကကျွန်တော်တို့အဲ့လောက်ကြီးအရေးမကြီးတော့ဘူးပေါ့နော်အခုလောလောဆယ်ကျွန်တော်တို့ဒီမှာဇယားခွက်လေးတွေကျွန်တော်တို့ဒီရသွားပြီဒီရဲ့ဇယားခွက်လေးကိုကိုတိုင်းပြန်ပြီးတော့လက်တွေ့လိုက်ပြီးတော့ဆွဲကြည့်ပေးပါအကယ်၍ကိုတိုင်းဆွဲတဲ့အခါမှာကျွန်တော်တို့မလောက်တတ်တဲ့နေရာလေးတွေရှိတယ်ကျွန်တော်သင်ပေးတာမြန်သွားတဲ့နေရာလေးတွေရှိတယ်ဆိုရင်လည်းကိုမဆွဲတတ်တဲ့နေရာလေးကိုကျွန်တော်လာပြီးတော့မေးမြန်းပေးလို့ရပါတယ်အကယ်၍ကိုတိုင်းဆွဲပြီးသွားပြီဆိုရင်လည်းကိုဆွဲထားတဲ့ဇယားခွက်ပုံစံလေးကို screenshot လေးရိုက်ပြီးတော့မှဒီသင်ခန်းစာရဲ့ comment လေးမှာမှတ်ပေးပါဦးခင်ဗျာအခုဒါဆိုရင်တော့ကျွန်တော်ဒီသင်ခန်းစာလေးကိုဒီမှာပဲရှင်းနာလိုက်ပါမယ်အားလုံးအဆင်ပြေကြပါစေခင်ဗျာ